အားလုံးမင်္ဂလာပါကျွန်တော်အခုရှင်းပြပါမယ်ကျွန်တော်အကြောင်းအရာလေးကတော့ကျွန်တော်တို့ exam မှာကျွန်တော်တို့ဒီဥစားပေါ့နော်ကျွန်တော် weekday တွေကိုကျွန်တော်တို့ဒီ highlight color ပုံအောင်ကျွန်တော် formula ရေးနည်းဖြစ်ပါတယ်အဲ့တော့ဒီလိုကျွန်တော်တို့ဒီ exam မှာကျွန်တော်တို့ ရက်စွဲတွေမှာကျွန်တော်တို့ weekday တွေဆိုရင်ကျွန်တော်တို့เนาะဒီhighlight color ပုံအောင်ကျွန်တော်တို့ရေးဖို့အတွက်ကျွန်တော်တို့ formula ရှိပါတယ်ပေါ့နော်အဲ့တော့ formula မရေးခင်မှာကျွန်တော်အတိတ်ကသိရ formula နှစ်ခုရှိတယ်နံပါတ်1 formula ကကျွန်တော်တို့ org ဆိုတဲ့ formula ရဲ့နောက်တစ်ခုကကျွန်တော်တို့ weekday ဆိုတဲ့ formula နှစ်ခုကိုကျွန်တော်တို့သိရမှာပေါ့နော်အဲ့တော့ကျွန်တော်တို့ all ဆိုတဲ့ formula ကကျွန်တော်တို့ဘာတွေ့လဲဆိုတော့ကျွန်တော်တို့เนาะဒီကျွန်တော်တို့ဒီ criteria နှစ်ခုမှာကျွန်တော်တို့တစ်ခုမဟုတ်တစ်ခုဆိုတဲ့သဘောမျိုးနဲ့ကျွန်တော်တို့ပြောတဲ့အခါမျိုးမှာကျွန်တော်တို့ all ဆိုတဲ့ formula ကိုကျွန်တော်တို့သုံးပါတယ်ဥပမာကျွန်တော်တို့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့เนาะဟိုမှာပေါ့ကျွန်တော်တို့မှာပေါ့เนาะကျွန်တော်တစ်ပေါ့နော်တစ်ဆိုတဲ့ကဏ္ဍနဲ့ကျွန်တော်တို့ဒီမှာပေးထားတယ်ပေါ့နော်အဲ့ဒါမှကျွန်တော် formula ရေးမယ်ပေါ့ formula ဘာလို့ကျွန်တော်တို့ဒီလိုဒီထဲမှာကျွန်တော်တို့ဟောပေါ့နော်တစ်ဖြစ်တယ်ဆိုရင်ကျွန်တော်တို့တစ်ဖြစ်တယ်ဆိုရင်ကျွန်တော်တို့နော်ဒီ quality ထဲမှာကျွန်တော်တို့ဒီနော် yes ဆိုပြီးလာပေါ်ပြီးပေါ့နော်အဲ့လိုမျိုးကျွန်တော် formula ကျွန်တော်တို့ရေးကြည့်ရအောင်ပေါ့နော်အဲ့တော့ကျွန်တော်တို့နော် equal ကျွန်တော်တို့ if ပေါ့နော် if အကယ်၍ပေါ့နော် if အကယ်၍ပြီးရင်ကျွန်တော်တို့sorry ကျွန်တော်ဒီချမ်းကကျွန်တော် font နဲ့ကြည့်ရမှာနော် okay အဲ့တော့ကျွန်တော်တို့ဒီမှာ equal ပေါ့နော် equal if sorry equal if ပေါ့နော် if logical test အနေနဲ့ကျွန်တော်ဒီကောင်ပေါ့နော်ဒီကောင်အဲ့တော့ဒီ h5 ဆိုတဲ့ cell လေးပေါ့နော်ဒီ h5 ဆိုတဲ့ကျွန်တော်တို့ cell လေးဒီကျွန်တော်တို့နော်တက်နဲ့ညီရဆိုရင်နော်တက်နဲ့ညီရဆိုရင်ကျွန်တော်တို့တက်နဲ့ညီမယ်ဆိုရင်နော်ဒါကကျွန်တော် logical test ပေါ့တက်နဲ့ညီနေဆိုကျွန်တော်တို့ value မှာကျွန်တော်တို့ yes လို့ပေါ်ပြရမှာပေါ့နော် yes မညီဘူးဆိုရင်တော့ကျွန်တော်တို့လည်း no လို့ပေါ်ပြရမှာပေါ့နော် okay အဲ့တော့ကျွန်တော်တို့နော် criteria ရေးလိုက်ပြီးတော့ခုနော်အကြည့်မယ် logical test ရဲ့ value if true ရဲ့ကျွန်တော်တို့ value if false ရဲ့ဆိုကျွန်တော်တို့ရှိတယ်အရှိဟာကျွန်တော် logical test ပေါ့နော်အနောက်ကဟာကကျွန်တော်တို့ဒီ logical test ကနော်အရှိကကျွန်တော်တို့ညီမချင်းကမှန်ခဲ့ရင်ကျွန်တော်တို့ yes လို့ပေါ်ရမယ်မှားခဲ့ရင်ကျွန်တော်တို့ no လို့ပေါ်ရမယ်ဆိုတဲ့ဟာကျွန်တော်တို့ comma လေးခံပြီးတော့ကျွန်တော်အပိုင်းသုံးပိုင်းရေးပြတာပေါ့နော်ပြီးကျွန်တော်တို့ဒါလေးကိုကျွန်တော်တို့ခွင့်လေးပေးပြီးတော့အနာခောက်ချလိုက်မယ်ဒါဆို yes လို့ပေါ်တယ်ဘာလို့ yes လို့ပေါ်လဲဆိုတော့ဒီရှေ့ဟာကျွန်တော်တစ်ဖြစ်နေလို့အဲ့တော့သူ့ရဲ့ formula နဲ့ကျွန်တော်တို့ဒီမှာလာပြီးတော့ကျွန်တော်တို့ကိုင်လို့ကျွန်တော်တို့ဒီမှာ yes လို့လာပေါ်တယ်ပေါ့နော် okay ပြီးကျွန်တော်တို့ကဒီမှာကျွန်တော်တို့ကနေပြီးတော့ဒီနေရာမှာသုံးညထည့်လိုက်မယ်ဒါဆိုရင်ကျွန်တော် no လို့ပေါ်တယ်နော်အဲ့တော့ဘာလို့ဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့နော် formula မှာကျရင် formula တစ်ဖြစ်မှာဒီတော့ yes လို့ပေါ်မှာတင်မဟုတ်ရင်ကျန်တာတွေအကုန်လုံးကသူက no လို့ပေါ်မှာပေါ့နော်အဲ့ကျွန်တော်တကယ်လို့ဒီနေရာမှာကျွန်တော်တစ်ဖြစ်ကျွန်တော်တို့နော်သုံးညဖြစ်ကျွန်တော်တို့နော်ဒီဥစ္စာပေါ့ yes လို့ပေါ်တာမျိုးကျွန်တော်တို့လုပ်ချင်တယ်ဆိုကျွန်တော်တို့ကနေပြီးတော့ formula မှာကျွန်တော်တို့ all လေးခံပေးရမှာပေါ့နော် if ရဲ့နောက်မှာကျွန်တော်တို့ကနေ all လေးခံပေးရမယ်ဟော all ပေါ့နော် all ဆိုတာတစ်ခုမဟုတ်တစ်ခုပေါ့နော် all ထဲမှာကျွန်တော်ကနေပြီးတော့ဒီကောင်ကိုနှစ်ခုလာရေးရမှာကျွန်တော်နော် formula ကို h equal 1ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ h5 equal ကျွန်တော်တို့0ပေါ့နော်ပြီးကျွန်တော်ခွင့်ပြန်ခတ်လိုက်မယ်ဒါကကျွန်တော်တို့ all formula ပေါ့နော်အဲ့တော့ကျွန်တော်တို့h5 equal 0ဖြစ်ရင်h5 equal 1ဆိုကျွန်တော်တို့ဒီမှာ yes လို့လာပေါ်ပေးရမယ်မဟုတ်ရင်ကျွန်တော် no လို့ပေါ်ရမှာပေါ့နော်အဲ့တော့0ရဲ့1မဟုတ်ဘူးဆိုကျွန်တော် no ပေါ်လိုက်မယ်0ရဲ့1နှစ်ခုတည်းတစ်ခုဆိုရင်တော့ကျွန်တော်တို့ yes လို့ပေါ်လိုက်မယ်ဒါကကျွန်တော် all ရဲ့အသုံးပေါ့နော်ကျွန်တော်တို့အဲ့ formula ကိုအနာခောက်ချက်လိုက်မယ် yes လို့ပေါ်တယ်ပေါ့နော်ကျွန်တော်1ထည့်ကြည့်မယ် yes လို့ပေါ်တယ်2ထည့်ကြည့်ရင်တော့ကျွန်တော်တို့ no လို့ပေါ်တယ်ကျွန်တော်တို့0ထည့်ကြည့်မယ် yes လို့ပေါ်တယ်ပေါ့နော်ဒါကကျွန်တော်တို့ all ရဲ့အသုံးပေါ့နော် all ရဲ့အသုံးကကျွန်တော်တို့တစ်ခုမဟုတ်တစ်ခုဆိုတဲ့သဘောတရားဖြစ်ပါတယ်နော်ဒီ all formula တစ်ခုရှိမှာနောက်တစ်ခုကကျွန်တော် weekday ပေါ့နော် weekday ဆိုတာတော့ကျွန်တော်ဗာလဲဆိုတော့ဒီ weight formula ကကျွန်တော်တို့နော်ရက်တစ်ခုထည့်လိုက်ရင်အဲ့ရက်ဆွဲကိုကျွန်တော်တို့နော်အစင်နဲ့ဖော်ပေးတာပေါ့နော်ဥပမာကျွန်တော်တို့နော်ကျွန်တော်တို့ဒီ exam မှာကျတော့သူကဘာလဲဆိုတော့ကျွန်တော်တို့ weekday တွေပြီးတဲ့အခါမှာကျွန်တော်တို့ weekday မှာနံပါတ်တွေရှိတယ်ပေါ့နော် sunday တွေကျွန်တော်တို့1ပါနော် okay နော်အဲ့တော့ကျွန်တော် sunday ဒီ1ပါကျွန်တော် monday က2 tuesday က3 wednesday က4ကျွန်တော်တို့เนาะ Thursday က5 Friday က6 Saturday ကကျွန်တော်တို့7ဆိုပြီးတော့ကျွန်တော်တို့အတီးတီးသူကနံပါတ်သတ်မှတ်ထားပါတယ် exam မှာပေါ့เนาะအဲ့တော့ဒီကျွန်တော်ကနေပြီးတော့ဒီ weekday ကိုသုံးမယ်ဆိုရင်ကျွန်တော်တို့ date တစ်ခုကိုဒီကျွန်တော်တို့ weekday formula ထဲမှာထည့်မယ်ဆိုရင်သူကကျွန်တော်တို့เนาะအဲ့ဒီ date ရဲ့ဒီ day ကိုကြည့်ပြီးတော့အဲ့ day နဲ့ညီတဲ့ကဏ္ဍကိုထုတ်ပေးတယ်တကယ်လို့အဲ့ဒီ date ဒီကျွန်တော် Sunday ဆိုရင်သူက1ကိုထုတ်ပေးတယ်အဲ့ date ဒီကျွန်တော်တို့ Monday ဆိုရင်သူက2ကိုထုတ်ပေးတယ်ပေါ့เนาะအဲ့တော့ okay အဲ့တော့ကျွန်တော်တို့ကြည့်ကြရအောင်ကျွန်တော်တို့เนาะဒီမှာကျွန်တော် date ကြီးရှိတယ်เนาะအဲ့တော့ကျွန်တော် weekday ကိုကျွန်တော်တို့ formula ရေးမယ်အဲ့တော့ကျွန်တော်တို့เนาะ equal ကျွန်တော် weekday ကျွန်တော်ရေးလိုက်ပြီပေါ့နော်ပြီးကျွန်တော်တို့ကဒီကောင်ထောက်ကျင်ပေါ့နော်ထောက်ပြီးတော့ကျွန်တော်တို့ကနေပြီးတော့ခွင့်ခက်လိုက်မယ်
ကျွန်တော်အနာခောက်ကြည့်အောင်ဒါကျွန်တော် follow ပေါ်တယ် follow ပေါ်ရင်ဒီကောင်ကျွန်တော်တို့ဗိုလ်တခုနေကိုကြည့်လိုက်မှာကျွန်တော်နော်တရက်နေ့ကဗိုလ်တခုနေဖြစ်လာပေါ့ကြည့်လိုက်မယ် sorry 9ရက်နေ့ပေါ့9ရက်နေ့ကဗိုလ်တခုနေဖြစ်လာပါတော့9ရက်နေ့ကြည့်လိုက်9ရက်နေ့ကျွန်တော်ဖြစ်လဲဗိုလ်တခုနေနော်9ရက်နေ့ဒီဗိုလ်တခုနေပေါ့နော်အဲ့လိုတော့ပေးတာပေါ့နော်ကျွန်တော်နော် okay ကျွန်တော်ပြန်ပြီးရေးကြည့်မယ်ဒီကောင်ကိုအဲကျွန်တော်တို့ဒီနေရာမှာဒီကောင်မထည့်ပဲကျွန်တော်ဒီကောင်ကိုထည့်မယ်ပေါ့နော်ဒီကောင်ကိုထည့်မယ်အနာခောက်ကြည့်မယ်ခုနှစ်ကိုပေးရပါတော့အဲခုနှစ်ကိုပေးဆိုကျွန်တော်ဒီကောင်လေးကျွန်တော်တို့ Saturday ပေါ့နော် Saturday အဲ့တော့ကျွန်တော်တို့ဒီကောင်လေး10ရက်နေ့ဒီကျွန်တော်တို့ဗာလဲစနေနေ့ပေါ့ကျွန်တော်တို့နော်အဲ့လိုမျိုးသူကနေခုနှစ်ကိုကျွန်တော်တို့ကနေပြီးတော့ weekday formula ကျွန်တော်တို့ပဲဖြစ်လဲအဲ့လိုမျိုးကျွန်တော်တို့နော်ဒီ date ကိုစစ်ပြီးတော့ကျွန်တော်တို့ date နဲ့ညီမျှတဲ့ကျွန်တော်တို့ number ကိုပြန်ပေးတဲ့ formula ပေါ့နော် weekdays အဲ့နှစ်ခုကိုဒီကျွန်တော်တို့ကနေပြီးတော့ဒီကောင်လေးကို highlight ပေးတဲ့ကျွန်တော်တို့ formula ကိုကျွန်တော်တို့ကနေပြီးတော့ရေးလို့ရပြီပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီလိုချောင်းချက်တော့ကြည့်မယ် okay ရတယ်ကျွန်တော်ဒီနားမှာကျွန်တော်တို့ပေါ့နော်ကျွန်တော်တို့လာရေးကြအောင်ကျွန်တော်ရေးမယ်ဆိုတော့ကျွန်တော်တို့နော်အခုကျွန်တော်တို့တလပိုင်းတရက်နေ့ပေါ့နော်တလပိုင်းတရက်နေ့ပေါ့နော်တလပိုင်းတရက်နေ့ကျွန်တော်စာရေးမယ် date formula ကျွန်တော်ပြောင်းလိုက်မယ်ခဏလေးdate formula မှာ United States okay เนาะအဲ့တော့ကျွန်တော်21ရက်တလပိုင်းအောင်တလပိုင်းကျွန်တော်ဆက်ချမယ်ကျွန်တော်ဟိုအောင်ပေါ့เนาะကျွန်တော်တို့တလပြည့်အောင်ဆက်ချမှာပေါ့เนาะအဲ့တော့တလပြည့်သွားပြီเนาะတလပြည့်သွားပြီ okay တလတော့ကျွန်တော်ရက်တွေအကုန်ပေါ်သွားပြီပေါ့เนาะပေါ်သွားပြီဆိုတော့ကျွန်တော်ဒီကောင်မှာကျွန်တော်တို့ကနေပြီးမှဒီနော်စနေတနင်္ဂနွေ weekday တွေကိုကျွန်တော်ကနေပြီးတော့ဒီအနီရောင်ပေါ်တာမျိုးကျွန်တော်လိုချင်တယ်ပေါ့နော်အနီရောင်ပေါ်တာမျိုးလိုချင်တယ်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် edit date တွေအကုန်လုံးကိုကျွန်တော်ကနေပြီးတော့ control shift down arrow နဲ့ကျွန်တော် select မှတ်လိုက်မှာပေါ့နော် control shift အောင်မြပေါ့နော် control shift ပြထားပြီးတော့ keyboard ကအောင်မြကိုနှိပ်လိုက်ပြီး select မှတ်လိုက်မှတ်ပြီးကျွန်တော်ကနေ formula ရေးမယ်ဆိုတော့ control shift formatting လာပြီးကျွန်တော်ကနေပြီးတော့ euro ပေါ့နော် euro မှာကျွန်တော်ကuser formula to determine ကျွန်တော်နော် which cell to format ပေါ့နော် formula ကျွန်တော်တို့သုံး formula ကျွန်တော်တို့ခုနဟာပဲကျွန်တော်နော် or formula သုံးပါပေါ့နော်ကျွန်တော်ပြောချင်တဲ့ဘောတရားကဒီကောင်ကိုကျွန်တော်အရင်ဆုံးကကျွန်တော်တို့ဒီ date တွေအကုန်လုံးအရင်ဆုံးကျွန်တော်တို့ကနေပြီးတော့ဗာလဲစစ်မလို့ကျွန်တော်တို့ကနေပြီးတော့ weekday နဲ့စစ်မယ်ပေါ့နော် weekday formula သုံးကျွန်တော်တို့စစ်မယ်စစ်လို့အဲ့ဒါမှာကဏ္ဍထဲမှာကျွန်တော်တို့1နဲ့9နဲ့ပြီးရင်1ပြီးရင် Sunday ပေါ့9ပြီးရင်ကျွန်တော်တို့ဗာလဲ9ပြီးရင်ကျွန်တော်တို့9ပြီးရင် Saturday ပေါ့နော်အဲ့တော့1နဲ့9နဲ့ပြီးရင်အဲ့1နဲ့9နဲ့ပြီးတဲ့ကျွန်တော်တို့ cell ကွက်ကိုကျွန်တော်တို့အနီရောင်ချဲပေါ့အဲ့လိုမျိုးကျွန်တော် formula ရေးမှာပေါ့နော်အဲ့တော့ format ကိုကျွန်တော်အရင် format ကကျွန်တော်တို့နော်နီအောင်လေးချဲ့မယ်ကျွန်တော်တို့ font မှာကျွန်တော်တို့နော်ဖြူအောင်လေးပေးမယ်ဖြူအောင်လေးပေးမယ်ပြီးကျွန်တော်တို့ဖိုးပေးမှာပေါ့နော် okay ဒါတော့ကျွန်တော်တို့ပေးမယ် format ပြီး formula ရေးမယ်ကျွန်တော်နော်ညီမချင်း all လာပြီပေါ့နော် all formula လာမယ်ပြီးတော့ကျွန်တော် weekday ပေါ့နော် weekday ပြီးတော့ကျွန်တော်ဒီကောင်ရဲ့အစပေါ့နော်ဒီကောင်ရဲ့အစကြည့်မယ်ကျွန်တော်ဒီကောင်ရဲ့ဆဲအစကပါကျွန်တော် A3 ပေါ့နော် A3 နော် A ရဲ့3ရဲ့ဆိုရင် A3 ကကျွန်တော်ကနေပြီးတော့ A3 ခွင့်မဲ့ခတ်မယ် comma အဲ့တော့က comma နှစ်ခုရအောင်ပေါ့နော် DAY weekday A3 ပြီးပါရင်ညီရပါတော့တစ်ခုကကျွန်တော်တို့ဗာလဲ1နဲ့ညီမညီရင်တော့တစ်ခုကကျွန်တော်တို့9နဲ့ညီရအောင်နော် okay နော်အဲ့တော့ကျွန်တော်တို့1နဲ့ညီမညီ9နဲ့ညီမယ်ဆိုရင်ကျွန်တော်ဒီကောင်ကိုကျွန်တော်ဘာလုပ်မလဲကျွန်တော်ကနေပြီးဒီ format နဲ့ကျွန်တော်တို့ချမယ်ပေါ့နော်ဒါလေးကိုကျွန်တော် အောက်ခံပြီးရေးတာပေါ့နော်1နဲ့ညီရင်သူကဗာလဲကျွန်တော်တို့ Sunday 9နဲ့ညီရင်သူ Saturday ပေါ့နော်ကျွန်တော် okay နေတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာပေါ်သွားပြီဒီမှာကျွန်တော်တို့နော်စနေတနင်္ဂနွေအကုန်လုံးကျွန်တော်တို့အနီရောင်နဲ့သွားချဲပေးတာပေါ့နော်ဒီအခုဒီလိုကျွန်တော်တို့နော်အနီရောင် highlight ပေးပြီးတော့အဖြူအောင်ဖြစ်နေတဲ့ဟာတွေအကုန်လုံးကကျွန်တော်တို့ပဲလေစနေတနင်္ဂနွေနေ့တွေပေါ့နော်29ကျွန်တော်29ကကျွန်တော်တို့စနေနေ့ပါဟုတ်မဟုတ်ကျွန်တော်တို့ကြည့်ကြည့်အောင်အဲ့တော့ကျွန်တော်တို့29စနေနေ့ပေါ့နော်30ဒီကျွန်တော်တို့ဘာဖြစ်လဲကျွန်တော်တို့ဟိုးစားပေါ့နော်တနင်္ဂနွေနေ့အဲ့လိုမျိုးကျွန်တော်တို့ကနေပြီးတော့ date တွေမှာကျွန်တော်တို့ကနေပြီးတော့ဒီဟိုးစားပေါ့နော်ပိတ်ရက်တွေကိုကျွန်တော်တို့ကနေပြီးတော့ highlight ပေးလို့ရတယ်ပေါ့နော်အပြန်လည်နည်းနဲ့ပဲကျွန်တော်တို့ပိတ်ရက်မဟုတ်တဲ့ဟာတွေလည်းကျွန်တော်တို့ကနေပြီးတော့ highlight ပေးလို့ရတယ်ဒါကိုကိုယ့်ဘာကို formula နဲ့စမ်းကြည့်ပါပေါ့နော်အဲ့တော့အားလုံးအဆင်ပြေကြပါစေဗျာ